သို့ကောင်းမှုကတော့ကိုကျော်တီဟာမဆောင်တစင်ညွတ်မိသားစုတို့ကပေါ်ဝါပြောင်းရွှေ့ကုလွန်သွားတဲ့ကျေးဇူးရှင်မိခင်ဖခင်များဖြစ်ကြတဲ့ဒါယုကျော်ညွန်းဒမကြီးထောက်ခင်မြင့်တို့ဟာရည်စူးပြီးတော့ပြုလုပ်တဲ့ကုသိုလ်ကောင်းမှုပွဲနော်အမြတ်မွေမီဘုံဝါ၅မိနစ်လောက်အနုမောဒနာတရားလေးပြောပြအောင်ဘုံဘုံပြောပြမယ်၅မိနစ်တရားကသူတော်ကောင်းအလူ၅ပါးတရားပါတရားလေးညာသူတော်ကောင်းအလူ၅ပါးတရားတို့တရားမှန်ဒီဘုသူတအနေနဲ့ဟောကြည်နာကြည်ချင်ယူကြည်အောင်ပြတ်စွာဘုရားတပုရိသဒါနသုတ္တံမှာသူတော်ကောင်းတို့ရဲ့အလူ၅မျိုးပြောပြထားတယ်သိပြီးတော့မသားစရာကောင်းလိုင်းနာချင်းသုံးစရာလည်းကောင်းသူတော်ကောင်းတို့အလူ၅မျိုးကနံပါတ်၁ကသတ္တဒါနနံပါတ်၁ကဘာလဲဟောပြီနံပါတ်၂ကတက္ကိစဒါနနံပါတ်၂ကဘာလဲနံပါတ်၃ကကာလဒါနနံပါတ်၃ကနံပါတ်၄ကအနုခိတဒါနနံပါတ်၄ကဟောပြီနံပါတ်၅ကအနုပဟိစဒါနနံပါတ်၅ပါလေနုပဟိစဒါနအဤဒါန၅မျိုးဘုံဝါတစ်မျိုးတစ်မိနစ်စီလောက်ရှင်းပြနော်ဒါနဝတ္ထုဓမ္မတွေတည်ပြီးသားအလူပေါ့ရှေသပရိသဆိုတဲ့စကားလုံးဘာသာပြန်ရင်သူတော်ကောင်းသပရိသဒါနဆိုတဲ့ပါဠိစကားလုံးကသူတော်ကောင်းတို့ရဲ့အလူအတိတ်ပဲရတို့တရားမာတွေမှတ်သားလို့လို့ရအောင်ဘုံကသူတော်ကောင်းတို့ရဲ့အလူ၅ပါးတရားဘုံကခေါင်းစည်းတက်လိုက်တယ်ဆာလောကတော့တပ္ပရိသဒါန၅မျိုးပြနံပါတ်၁တို့တရားမာသိပြီတတ္တာဒါနနံပါတ်၁ကဘာလဲတတ္တာဆိုတာယုံကြည်တာတတ္တာဆိုတာဘာလဲအဲ့ဒီထီအောင်လည်းတို့တရားမာတွေနားလည်ပြီလားဘာလို့ယုံကြည်တာဆိုတော့ဘုရားတရားတန်ခါကံအကျိုးတရားအဲ့ဒါတွေကိုယုံကြည်တယ်နော်ဒီနေ့ကတည်းကမျိုးမိဘကဒီကိုယေရှုပြပြတဲ့ကုသိုလ်မျိုးအလိုလုပ်ပြီးဒါနလုပ်ပြီးဆိုပါစို့ဖခင်တရားယန္နာသုံးပါးနဲ့ကံရင်အကျိုးကိုယုံကြည်ပြီးတော့လုပ်တာအဲ့ဒါကိုတတ္တာဒါနလို့ခေါ်အဲ့ဒီလိုမျိုးကိုလည်းသူတို့ကောင်းတွေအလူလို့ခေါ်တယ်ဆိုတော့အလိုလုပ်တဲ့အခါမှာကံရင်အကျိုးကိုယုံကြည်တဲ့တတ္တာတရားနဲ့လူဝမ်းဘာကိုယုံကြည်တဲ့တတ္တာတရားကံရဲ့အကျိုးကိုယုံကြည်တဲ့တတ္တတရားအဲ့ဒါအဲ့လိုလှုပ်မယ်ဆိုလို့ရှိရင်သူတော်ကောင်းတွေအလူဖြစ်သွားပြီ။စာထဲမှာတော့ကမ္မတက္ကဋဉဏ်လို့ပြောတယ်။စေတရားနဲ့ကမ္မတက္ကဋဉဏ်ဆိုတာကံရဲ့အကျိုးကိုသိပြီးတော့လှုပ်လိုက်တာပို့ပြီးတော့အကျိုးများ။အဲ့ဒါကိုတော့ယုံကြည်ပြီးတော့ကံရဲ့အကျိုးကိုယုံကြည်ပြီးတော့လှူတဲ့အလူကတတ္တာဒါနလို့ခေါ်တယ်။အဲ့တတ္တာဒါနကသူတော်ကောင်းရဲ့အလူတရားတရားနဲ့လှူတာပေါ့။ဘာနဲ့လှူတာလဲ။တတ်မျိုးရနော်ဒါသူတို့ကတော့လူနီးသူတို့တွေဘယ်တော့ပဲလူသရာတရားနဲ့လူမေလူဝမေသူတို့တွေပေါ့ထားလိုက်ရပါနံပါတ်2ကိုသွားမယ်နံပါတ်2ကတက္ကိစဒါနနံပါတ်2ကဘာလဲတက္ကိစဆိုတဲ့စကားလုံးကိုဘာသာပြန် respect တို့ဒီပဲရတယ်ယောသူတိလူတာဘလို့လူတာလဲယောသူတိလူတယ်ဘယ်တော့ပဲသူတို့ကောင်းနေလူဟိုဘုရားတရားသံဃာကိုလို့လူကံပုဂ္ဂိုလ်လူကပြလူရိုးသေးသေးလူတယ်နော်ရိုးသေးသေးလူတာကိုသူတော်ကောင်းတို့ရဲ့အလူလို့ခေါ်တယ်စာလုံးကတော့တက္ကိစဌာနနော်ရှင်းတော့မင်းကိုတိတိကဆရာတော်ကြီးဆိုတာရှိတယ်ဘုရားကြီးတွေအများစုတရားတွေလည်းနားမှုမပုံနဲ့တွေ့မှုမယ်ဆရာတော်ကြီးကပလင်ပေါ်မှာထိုင်ရင်ထိုင်နေမယ်ဒါပေမဲ့သူလှုပ်တဲ့ကပလင်ပေါ်မှာနေပစိလေးတုပ်ပြီးလူလှုပ်တယ်ကိုင်လေးကိုလူဖြစ်စေကရိုးသေးလူဘသူကပဲလူရိုးသေးသေးလူလို့ရှိရင်သူတော်ကောင်းတို့ရဲ့အလူနော်နံပါတ်၄ကယောသူသေးလူတာနံပါတ်၄ကယုံကြည်ပြီးတော့လူတာနှစ်မျိုးရတယ်နော်နံပါတ်၃ကဘာဒါနတဲ့ကာလဒါနနံပါတ်၃ကဘာလဲကာလကိုအချင်းတရားမှလည်းသိပြီးသားအချင်းခါအားလို့ဆိုတာလူတာဥမာကုလမနေ့ပိုင်းဆိုလို့ရှိရင်တန်ဃာတော်တွေကိုဆွန့်ပေါ်စဉ်လူတန်းတယ်ညနေပိုင်းဆိုလို့ရှိရင်တန်ဃာတော်တွေကိုဖြောရမကလူတန်းတယ်အဲ့ဒါအချင်းကာလလို့ဆိုလို့ဥပမာတနည်းရသေးလဲကြည့်မယ်ဆိုရင်ဒီအချင်းကကထင်းသင်ငန်းလူတဲ့အချင်းဘာအချင်းလဲဗျာကထင်းသင်ငန်းလူတဲ့အချင်းကထင်းသင်ငန်းလူမယ်ဒီနေ့ကတော့ကထင်းသင်ငန်းလူလိုက်မယ်အဲ့ဒါကာလဒါနဝါစုဥခါမှာဝါစုသင်ငန်းနေဆက်ကလူတဲ့မယ်အဲ့ဒါလေကာလဒါနအချင်းအားလို့ဆိုတာလူတာကိုကာလဒါနလို့ခေါ်တယ်ဝါစုချိန်မှာဝါစုလူမယ်ဝါစုသင်ငန်းလူမယ်ကထင်းချိန်မှာကထင်းသင်ငန်းလူမယ်ဆရာတော်ငါတို့ဒီမနေ့ပိုင်းမှာဆုံးမစဉ်လူမယ်ညနေပိုင်းမှာဆိုရင်အ
ဖြိုးရီလူမဲအရာကာလဒါနအချိန်ခါအားလျော်စွာလူလာကပါဒါနကာလဒါနဒါနမလို့ရပြီလေသူမြင်ရသွားပြီနမလေးဒါနကိုသွားမယ်နမလေးဒါနကအနုခိတဒါနပါဒါနလည်းဗျာအနုခိတဆိုတာချီးမြှောက်လူတဲ့စိတ်နဲ့လူတာနော်ဟိုချီးမြှောက်လူတဲ့စိတ်ဆိုတာကဘယ်လိုချီးမြှောက်လာလဲဆိုတော့အလူကံအလူပိလူကံအကျိုးများလူတဲ့စိတ်ဥမာဖြင့်ဒီနေရာမှာအမှန်တရားကတော့ကမှာတဲ့မြတ်စွာဘုရားဟောပြတာလေလူတွေမှာစီပွားရေးဆိုတာရှိတယ်လူမှုရေးဆိုတာရှိတယ်ပညာရေးဆိုတာရှိလူလောကမှာအဲ့ဒီရှိနေတဲ့အရေးတွေမှာတခါတည်းလူတွေကအချင်းချင်းစီပွားရေးပြိုင်တတ်တယ်လူမှုရေးပြိုင်တတ်တယ်ပညာရေးပြိုင်တတ်တယ်အဲ့လိုပြိုင်နေတဲ့လောကကြီးတွေမှာတဲ့အလူကလည်းပြိုင်လို့တဲ့စိတ်နဲ့လူလို့ရှိရင်သူတို့ကောင်းလို့ရအလူမဖြစ်ဘူးငါလူနိုင်တယ်ငါပြူရတော့ငါလူမလူနိုင်ဘူးဆိုပြီးတော့ကိုယ့်ကိုချင်းမြောက်မှုအတုကံတနာလို့စာလိုပဲခေါ်တယ်ကိုယ့်ကိုချင်းမြောက်လူမှုအတုကံတနာလောဘနဲ့လူမယ်ဆိုရင်အဲ့ဒါသူတို့ကောင်လို့အလူမဖြစ်ဘူးသူတို့ဘာကိုနှိမ်ချလို့တဲ့ပရဝံဘနာအဲ့လိုလူမယ်ဆိုရင်ဒေါသဖြစ်တဲ့အတွက်ကြောင့်အဲ့ဒါသူတို့ကောင်လို့အလူမဖြစ်ဘူးသူတို့ကောင်လို့အလူမဖြစ်အောင်မိမိကိုလည်းတော့လောဘနဲ့မထိပါရဘူးသူတို့ဘာကိုလည်းဒေါသနဲ့မထိပါမယ်နဲ့လွတ်လွတ်ကင်းကင်းလူတာအဲ့ဒါအနုဂိတဒါနနည်းနည်းပြန်ပြောမယ်နော်အနုဂိတဒါနဆိုတာကမိမိကိုယ်လည်းလောဘနဲ့မထိပါပဲနော်သူတို့ဘက်ကလည်းဒေါသနဲ့မหนีပါပဲနဲ့ပြန်လူတဲ့စိတ်နဲ့မလူတာကအနုဂိတဒါနရှင်းသွားပြီနော်ပြန်လူတဲ့စိတ်နဲ့မလူပါဘူးမလူနဲ့မလူပါဘူးလေညာပြန်လူတဲ့စိတ်နဲ့မလူပါဘူးနော်ပြန်လူတဲ့စိတ်နဲ့လူမယ်ဆိုလို့ရှိရင်သူတို့ကောင်းတဲ့အလူမဟုတ်ဘူးနော်အဲ၄ပါးရောက်တယ်နံပါတ်5ကအနုပါဟိဇဒါနနံပါတ်5ကအနုပါဟိဇဒါနမတိမပါလူဒါနနော်မတိမပါလူဒါနကအနုပါဟိဇဒါနရပါပြီအဲ့ဒါဆိုလို့ရှိရင်သူတို့ကောင်းတဲ့အလူဘယ်လိုမျိုးရပြီလဲငါမျိုးရပါပြီအဲ့ဒါဆိုရင်အရှင်မြတ်ရေသူတို့ကောင်းတဲ့အလူငါးမျိုးတိုင်းလူမယ်ဆိုလို့ရှိရင်ဘာအကျိုးတွေရလဲမြတ်စွာဘုရားအကျိုးတရားမှာပြောပြတာနံပါတ်1အတ္တဒါနယုံကြည်တဲ့စိတ်နဲ့ဗราတရားနဲ့လူမယ်ဆိုလို့ရှိရင်ရင်းနဲ့ကျွေးစဉ်ကောင်းမွန်တင့်တယ်အကျိုးတရားတွေရတယ်နံပါတ်2ရိုးရိုးသေးသေးလူတဲ့တက္ကိစဒါနနဲ့လူမယ်ဆိုရင်ကိုယ်စကားသမြန်လိုက်နိုင်နားထောင်တယ်အရာဝင်တယ်အကျိုးတရားတရားတယ်ခါရင်ငါစရာငါစကားအရာမတင်ပါဘူးကွာဆိုတော့ဖြစ်တဲ့ကိုပြောတဲ့စကားတိုင်းကျိုးရှိသူတယ်ကျိုးရှိစီတယ်အဲသူများကနာခံတယ်အလေးထားတယ်အဲ့ဒါတက္ကိစဒါနခေါ်တဲ့တရားတည်းလူတန်းနဲ့အလူဒါနပြုလို့မယ်ဆိုလို့ရှိရင်နော်ကိုယ်ကလည်းလူတိုင်းက respect လုပ်တယ်အယုသိပေးတယ်ကိုယ်စကားကိုလည်းနာခံတယ်အလေးထားတယ်အဲ့ဒါတရားတည်းလူတန်းတက္ကိစဒါနရဲ့အကျိုးနံပါတ်3ကာလဒါနရဲ့အကျိုးတရားကဘာအကျိုးတရားလဲဆိုတော့အချင်းခါအားရရဆိုလူတဲ့အတွက်ကြောင့်မိမိမှာအလိုရှိတိုင်းအလိုရှိတဲ့ပစ္စည်းရရှိတယ်ကာလဒါနဒီနေ့ကဲသူမျိုးကထိန်သင်္ကန်းနေလူမယ်နော်ဝါစုသင်္ကန်းနေလူမယ်ဆရာတော်တန်ခါတော်ဒီဥမနဲ့ပိုင်းအခါအားရဆိုတော့ဘောဇင်စုံမောဇင်နေလူပဲညနေပိုင်းအခါအားရဆိုတော့အဖျော်ကြီးတွေကိုဆက်ကလူတန်းမယ်ဆိုရင်အခါအားရဆိုတော့လူတန်းတဲ့အတွက်ကြောင့်မိမိတို့အလိုရှိတဲ့အခါအလိုရှိတဲ့အချိန်မှာအလိုရှိတဲ့ပစ္စည်းကိုလွယ်လွယ်ကူကူရစေတယ်ဆိုတဲ့အကျိုးရတယ်။နံပါတ်၄အနုခိတာနော်သူတို့ကမတိကြိုင်မင်းနဲ့ချင်းမြောက်ပြီးတော့လူဒန်းတဲ့အတွက်ကြောင့်တဲ့အကောင်းဆုံးပစ္စည်းတွေကိုသုံးဆောင်ခြင်းအကျိုးရှိတယ်။အကောင်းဆုံးပစ္စည်းဒီခါလေးလောကမှာရှိတဲ့တဲ့ကျိုးစည်းစိမ်ဥစ္စာတွေပြည့်စုံတယ်မသွေးရမဆွေးရမစားရမတော့ရဖြစ်နေတတ်တယ်။ဒါပေမဲ့ဒီသူတော်ကောင်းတို့ဖြစ်တဲ့နံပါတ်၄ရအနုဂိတဒါနတော့သူဘယ်တော့ပဲရရရတဲ့အကောင်းဆုံးပစ္စည်းတွေရတယ်။ဘယ်တော့ပဲသုံးဆွေးရသုံးဆွေးရအကောင်းဆုံးပစ္စည်းတွေသုံးဆွေးရတယ်။ဘယ်တော့ပဲသုံးဆောင်ရစားသုံးရအကောင်းဆုံးတွေကိုသုံးဆောင်စားသုံးရတယ်။အဲ့ဒါနံပါတ်၄အနုဂိတဒါနရဲ့အကျိုးဒုတိယဂရမဒီနေ့သူတော်ကောင်းတို့အလို၅မျိုးနဲ့သူရဲ့အကျိုးတရားဘုံဘုသူတာရှင်းကြတာနော်။နံပါတ်5ရောက်သွားပြီ။နံပါတ်5အနုပါယေသမတိမပါလူတန်းပဲဆိုရင်ဘာအကျိုးတရားရတော့ဆိုတော့
ကိုရှာဘွေးရှာတဲ့စီစီဥစားတွေကိုယ့်ရဲ့ချွေးနေစားနဲ့အတင်ကုန်းယုံပြီးရှာရတဲ့စီစီဥစားတွေကိုဂျန်သမြုံ၅ပါးကြောင့်မပြည့်စည်နိုင်ဘူး။ဘာကြောင့်မပြည့်စည်နိုင်ဘူးလဲ။ရန်သမြုံ၅ပါးကြောင့်မပြည့်စည်နိုင်ဘူး။ရေကြောင့်လည်းရေကြီးလို့လည်းပြည့်စည်မသွားနိုင်ဘူး။မီးလောင်လို့လည်းပြည့်စည်မသွားနိုင်ဘူး။နောက်ကမင်းနေတင်းစီလို့လည်းမပြောင်းပြန်မပြည့်စည်နိုင်ဘူး။နောက်တခုတွေခူးယူသွားလို
ไอ้ หลุอนุบาเฮซาอธิมมะหลุเนี่ยหลุดาน้ําမျိုးเนี่ยหลุมาဆိုလို့ရှိရင်အဲ့ဒီအကျိုးတရားရတယ်ဒါဆိုလို့ရှင်ဒီနေ့တို့တက္ကမတွေနာကြမှတ်တာရတာကသူတို့ကောင်းတို့ရဲ့အလှူ၅မျိုးနဲ့သူတို့ကောင်းတို့ရဲ့အလှူ၅မျိုးအကျိုးတရားเนาะဒီနေ့နာကြမှတ်တာရတာကသူတို့ကောင်းတို့ရဲ့အလှူ၅ပါးတရားပါတရားလေးဗျာဒီနေ့ကိုကျော်နေရမှာဆောင်းသင်းညွန့်ရဲ့ ဤမနက်မှာရည်စူးပြီးတော့လူတန်းနဲ့အလူကုသူပွဲမှာဘုံဝါဓမ္မဒါနအလူအနေနဲ့သူတော်ကောင်းတို့ရဲ့အလူ၅ပါးတရားကိုတို့တရားဓမ္မတွေနဲ့ကြုံလုံဆုံးခိုင်းမှန်သားပွဲရဟောပြပါတယ်အလုံးကိုစီသဘောပေါက်ဝမ်းမြောက်ပြီးတော့သူတော်ကောင်းတို့ရဲ့အလူများနဲ့ကျိုးစားအားထုတ်လူတန်းနိုင်ကြတာမိမိတို့လူလမှန်းထားတဲ့နိဗ္ဗာန်ပန်းတိုင်ကိုလှမ်းကန်နိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း